လူစုလူဝေးနဲ့တရားပွဲပြုလုပ်ခဲ့တဲ့ခရစ်ယာန်တရားဟောဆရာဆော့ဒေးဗစ်ခေါ်ဆော့ဒေးဗစ်လားကိုထောင်ဒဏ်3နှစ်အထိချမှတ်နိုင်တဲ့ပုံမှန်နဲ့မေလ20ရက်ဒီနေ့မှာမြန်မာမျိုးနွယ်တရားရုံးမှာချုပ်ရက်ယမန်15ရက်ယူပြီးတော့အင်းစိန်ထောင်ကိုပို့လိုက်ပါတယ်အရဖေသတင်းတာကိုတန့်စင်ဦးတင်ပြပါလိမ့်မယ်ရှင်ကပေးကာလာရေးပေါ်မိန်ကြီးထုတ်ပြန်ထားခြင်းမှာတရားဟောပွဲပြုလုပ်ခဲ့လို့ဆိုပြီးတရားဟောဆရာဆော့ဒေးဗစ်လားကိုတဘာဝဘေးအနေနဲ့ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်25နဲ့ရဲစခန်းမှာအမှုပွင့်ထားတာဒီမနက်မှာတော့သူ့ကိုယာယီထားရှိရာ CD ဟိုတယ်ရန်ကုန်ကနေရန်ကုန်မြို့နယ်တရားရုံးကိုခေါ်ဆောင်ပြီးချုပ်ယမန်ယူခဲ့တာဖြစ်ပါတယ်။ရဲလုပ်ငန်းတွေလုပ်ကင်ဖို့15ရက်ချုပ်မေးပေးလိုက်တယ်လို့မြန်ကုန်မြို့နယ်တရားသူကြီးဦးမိုးစွေကသတင်းမီဒီယာတွေကိုပြောပါတယ်။ပအမှတ် 983 2020နဲ့ကျွန်တော်တို့ဒီနေ့ဦးဒေးဗစ်လာကောတော်ဒေးဗစ်လာကောဒေးဗစ်ကိုတရားစွဲဆိုတင်ပို့နိုင်တဲ့အမှုသစ်ရဲရပြည်ရနေရန်နယ်ရဲလုပ်ငန်းတွေဆောင်ရွက်ပို့ရန်အတွက်သူ့ကို20ရက်5လ2020ရက်ခဏကနေပြီးတော့3ရက်6လ2020ရက်နေ့ဒီအင်းစိန်ကျင်းတော်မှာချုပ်ထားဖို့ချုပ်မိတ်တောင်းလို့ကျွန်တော်ကချုပ်ထားဖို့ပြုလိုက်တာပါတရားဟောဆရာစောတိပိလာနဲ့နော်ရဒေးတန်သွင်းကဥွေထုံးလို့ဟာကိုရိုနာဗိုင်းရပ်ကြောင့်လူစုလူဝေးမပြုလို့ဖို့အစိုးရကညွှန်ကြားချက်ထုတ်ထားတဲ့ကာလအတွင်းဧပြီလ9ရက်နေ့ညနေပိုင်းကမြန်ကုန်မြို့နယ်အမှတ်9ရပ်ကွက်ကဘာကြီးဖျားလမ်းမှာရှိတဲ့ညီအကိုများအသင်းတော်ဝင်ထဲမှာစုဝေးခဲ့တာကြောင့်အမှုဖွင့်တိုင်ကြားခံရတာပါနဝရက်တေးတန်သွင်းကဥွေထုံကတော့ကွာရန်တင်းမပြည့်သေးတာကြောင့်ဒီနေ့ချုပ်ယမန်ယူရဲ့ထဲမှာမပါဝင်ခဲ့ပါဘူး။အဲ့ဒီဖြစ်ရဟာရန်ကုန်ရဲ့ကိုရိုနာဗိုင်းရပ်ရောဂါပိုးကူးစက်ပြန့်နှံ့မှုအများဆုံးပေါ်ပေါက်ခဲ့ရာလူစုလူဝေးပြုလုပ်မှုတစ်ခုဖြစ်ခဲ့ပါတယ်။အဲ့ဒီဘာသာရေးဆိုင်ရာစုဝေးမှုမှာပါဝင်ခဲ့သူတချို့ကတော့မူလကလူအများပြားပါဝင်ဖို့ရည်ရွယ်ခဲ့ပေမဲ့ကပေးကာလာအမိန့်တွေဒိန်းထုတ်ပြန်ချက်တွေကိုသတိပြုမိတာကြောင့်လူအနည်းငယ်ပဲစုဝေးခဲ့ပြီးကျန်တဲ့လူအများစုအွန်လိုင်းကနေပါဝင်လို့ရအောင်ဓာတ်ရိုက်ထုတ်လွှင့်ခဲ့တယ်လို့ပြောဆိုခဲ့ကြပါတယ်။အင်းစိန်မျိုးနယ်ကအဲ့ဒီဖြစ်ရနဲ့ပတ်သက်လို့ကန့်ကွက်ဝေဖန်သူအများပြားဖြစ်ခဲ့ပြီးရန်ကုန်ကထင်ရှားတဲ့ရန်တဘာဖြစ်တဲ့မဝေးကျောင်းလိုက်စီရတော့ဥပမောက္ခကစောတိပိလာကိုဘာသာသာသနာညှိုးနှံစေမှုဥပဒေပုံမှ295ကာကြီးနဲ့မြန်ကုန်အင်းစိန်မြို့နယ်တရားရုံးတွေမှာတရားစွဲခဲ့ပေမဲ့တရားရုံးတွေကအမှုကိုပါလက်ခဲ့ပါတယ်။ဒီနေ့ရုံးထုတ်ရမယ်ယူရဲ့မြန်ကုန်မြို့နယ်တရားရုံးကိုကြွားခဲ့တဲ့ဥပမောက္ခကအမှုဖွင့်နိုင်ရေးဆက်လက်ကြိုးပမ်းသွားမယ်လို့မိန့်ပါတယ်။ဥရေပေါ်ပေါက်မှုရှိပါလေအတန်းနဲ့ဥရေအတိုင်းမဖြစ်ဘူးဆိုရင်တော့ဒေါက်တာဘုန်းကြီးတို့ဖန်တပြတာတို့သတင်းပါရှင်းလင်းပွဲလုပ်ထားတို့နောက်ထပ်ခွန်ကြီးတို့မြန်မာနိုင်ငံသားတွေက40ပြည့်လိုက်ဟောပြောချက်သည်ဘာသာရေးပြိပက္ခကိုဖြစ်ဖေပါရဲ့ဒီအဲ့ကြမိမိတို့ရဲ့ကျမ်းမာရေးကိုခူးတုံးလုပ်တယ်ခူးတုံးလုပ်ပြီးတော့ဘာလုပ်ကြလဲဘာသာရေးဘက်ကမဲဖွဲတယ်ဒါကြောင့်မလို့ခွန်ကြီးတို့ကဘာသာသာသနာညှိနှိုင်းမှုနှစ်ကုန်းကတက်နဲ့ဖက်ပြီးတော့ဥရီလမ်းကြောင်းဆိုးအောင်ဖက်ပြီးတော့လမ်းလျှောက်မှာပါစောတိပေလာနဲ့ဥွေထုံးတို့ကိုမြန်ကုန်မြို့နယ်ရဲစခန်းမှာမှုဖွင့်ထားသလိုပဲတင်းဥစရာစောကွယ်ဝါအမှုတော်ဆောင်စောရီဂန်ဒီတို့ကိုလည်းတဘာဝဘေးအနေနဲ့ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်25နဲ့ပဲအင်းစိန်မြို့နယ်ရဲစခန်းမှာမှုဖွင့်ထားပါသေးရဲ့အပြစ်ရှိကြောင်တရားရုံးကဆုံးဖြတ်ရင်အများဆုံးထောင်ဒဏ်3နှစ်အထိချမှတ်နိုင်ပြီးငွေဒဏ်လဲချမှတ်နိုင်တဲ့ပုံမှန်ဖြစ်ပါတယ်ကပ်ဘေးကလာအမိန့်ညွန်ကြားချက်မလိုက်နာသူတွေကိုဒေတာကြီးကြီးမှရေးယူတဲ့အခါအပြစ်ပေးတဲ့ပုံစံမတူညီတာဟာလူ့ခွင့်ရေးချိုးဖောက်မှုဖြစ်တယ်လို့45 right အဖွဲ့ရဲ့မြန်မာနိုင်ငံဆိုင်ရာလူ့ခွင့်ရေးကျွမ်းကျင်သူနီကီဒိုင်းမွန်းကဝေဖန်ပါတယ်။ရန်ကုန်ကတရားလွှတ်တော်ရှိနေဦးကြည်မြို့ကတော့ဒီလိုပြစ်ဒဏ်မညီမျှတာဟာဥပဒေရဲ့အားနည်းချက်ကြောင့်ဖြစ်တယ်။အပြစ်ရှိတယ်ဆိုရင်ပြစ်ဒဏ်အနည်းဆုံးဘယ်လောက်ချမှတ်ရမယ်ဆိုပြီးပြည်ကြကြပြတန်းထားရင်အငင်းပွားစရာဖြစ်လာမှာမဟုတ်ဘူးလို့သုံးသပ်ပါတယ်ခင်ဗျာ။ကိုတန့်စင်ဦးတင်ပြခဲ့တာပါရှင်။